အမှုပိတ်တာအမှုပိတ်တာကျွန်တော်လက်မှတ်လာထိုးပြီဟုတ်ဟိုအဓိကလူကြီးတွေပေါ့အဓိကကိုကျွန်းကကျွန်တော်ရဲ့ဆရာလည်းဖြစ်တယ်အဲကျွန်တော်ဒါဒုတိယမိဘဆိုပြောလို့ရတယ်သူကိုယ်တိုင်ကဒါတွေကိုဆက်မဖြစ်ချင်ဘူးအရှိရှိမလုပ်ကြပါနဲ့သူကိုယ်တိုင်ဒါ request လုပ်ထားတာဆိုတော့လေကျွန်တော်တို့လူငယ်အနေနဲ့ကဟိုဆရာစကားကိုနားထောင်အောင်ပါကျွန်တော်ကတော့ပို့ဆိုတာဟို10တန်းလောက်ထဲကဆရာနဲ့ကလက်တွဲလာတာဆိုတော့လေဆရာစကားကိုနားထောင်တော့ဟုတ်ဟုတ်ကဲ့ပါညီမဆရာကျွန်းမျက်နှာနဲ့မို့လို့ပိတ်ပေးလိုက်တာပါဟုတ်ဒါနဲ့ရောတိုင်မနာရောသူတင်လာတယ်။အဖေစင်နာလည်းအဲ့လိုညီမယုံချင်းနေပါရေးတက်ပြီးတော့ဟိုလူတွေပြောခံနေရအဖေဒီလိုမျိုးယုံချင်းတက်ပြီးဆိုလို့ရှင်အင်တာဗျူးတွေတက်လာမယ်ပြီးတော့တပုတ်တွေတက်လာမယ်အဆင်မပြေလို့ပေါ့နော်ပြီးတော့ညီမတို့အလုပ်ကညီမတို့ဘဝအတွက်တိုးတက်ဖို့အလုပ်တွေအများကြီးရှိသေးတယ်လေအဲ့တော့ကြောင့်မလို့ဆရာကျွန်းကလည်းပြောတယ်အဖေမေကလည်းဟိုသမီးရဲ့ဟိုဒီလိုမျိုးတွေပေါ့နော်ဟိုအခုဘယ်လိုပြောရမလဲမမြန်ပြီးွားတော့မမြန်ကောင်းတာပေါ့ဆိုပြီးတော့ဟုတ်ဟုတ်ဒါကြောင့်နေတဲ့ကတော့အစတည်းကသူတို့မဖြစ်ချင်ပါဘူးဒါသူ့ကိုအဲ့လိုမဖြစ်ခင်နေရတယ်ဒါတွေကခဏခဏဦးပြောခဲ့တဲ့စကားတွေပဲမဖြစ်ခင်လို့သူ့ကိုသွားတားခဲ့တယ်ဒါမလုံနဲ့ပါဒါပေမဲ့တရားတော်ကဖြစ်သွားကြတဲ့ခါကျတော့အညိုတေးတွေကြီးပြီးတော့ဒေါသတွေကြီးပြီးတော့သူကလည်းကိုယ်သမီးလို့တယ်ကိုယ်ကလည်းကိုယ်သမီးလို့တယ်ဆိုကိုယ်လည်းမရတော့ဘူးဆိုကိုယ့်ရဲ့ဟုတ်တယ်မလားပတ်သက်ရပတ်သက်ရကိုယ့်ရဲ့ဆရာသားကိုယ့်တင်ငယ်ချင်းနဲ့တိုင်ပြီးတော့ကိုယ်လည်းပြန်သွားဆွဲရတာပါသူစက်ကျင်လို့ဆန္ဒတော့မရှိပါဘူးဟုတ်တယ်မလားဒါပေမဲ့အခုလို့ပြီးွားတော့လည်းကောင်းသွားတယ်ပါသားဟုတ်တယ်မဘာမှလည်းသူနဲ့ကိုယ်တိုင်ရန်သူလည်းမဟုတ်ဘူးအညိုအာဃာတလည်းမရှိပါဘူးဟုတ်တယ်အဆင်ပြေသွားဖို့ရည်ကြီးတာရှင်တို့ပြောရင်တော့လေဟို तू ကခွင့်လွှတ်ခြင်းနဲ့ထိုက်တန်လို့ရောမဟုတ်ဘူးညီမကငြိမ်းချမ်းခြင်းနဲ့ထိုက်တန်လို့ပေါ့နော်ဟိုညီမဘယ်လောက်ထိစိတ်ပင်ပန်းခဲ့ရလဲဆိုတော့ညီမကိုယ်တိုင်သိရဲ့ဟိုအချိန်ကြာလို့ရှင်ညီမပြောခဲ့ဘူးပါတယ်အမှန်တရားဆိုတော့ပေါ်လာမှာပါလို့တကယ်လို့ဒါ तू မှားလို့ရှင်तू မှန်တယ်ဆိုလို့ရှင် तू တရားရုံးလည်းရောက်လာစရာအကြောင်းမရှိဘူးလေ तू ပြောခဲ့ဘူးပါအင်တာဗျူးပါထားလိုက်ပါဂျာရီရောညီမပြန်ပြီးတော့ခြေပစရာမရှိတော့ပါဘူးဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ညီမထပ်ပြီးတော့ဟိုအချက်ကွဲရတာလေစိတ်ပင်ပန်းရတာလေမဖြစ်တော့ဘူးပေါ့နော်မြင်ပြီးသွားတော့လေဟုတ်ဟုတ်ပြိတ်ပြီးလိုက်ရတာညနာချီပြီးပါတောင်းခံကြတာမျိုးရှိရမရှိပါဘူးရှင်ဟုတ်ညီမတွက်ကညနာချီမလို့ပါဘူးအစိုးရကညနာခဲ့ပြီးသားပဲဒါကလည်းအရှင်းဆုံးပြောရင်ဒါညီမတိတ်ခါကိုအဖက်ဆယ်လို့မရအောင်လုပ်တဲ့အတွက်ကြောင့်မလို့ညီမတိတ်ခါကိုကာကွယ်တဲ့အနေနဲ့ဒါညီမဒီလိုမျိုးယုံရောက်ခက်ရောက်ဖြစ်ရတာပေါ့နော်ကျွန်တော်ပထမထဲကတောင်းပန်တယ်ဆိုတာကအာကိုကျုံကပြောတယ်ယောက်ျားလေးနဲ့မိန်းကလေးဆိုတာတဲ့ဘယ်လိုပဲဖြစ်ယောက်ျားလေးမိန်းနေနဲ့ဟိုကျင်းနေတော့နည်းနည်းပါစကားလေးပြောတောင်းပန်လိုက်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ကတောင်းပန်တယ်ဆိုတာကျွန်တော်ဒီစဖြစ်တော့ပါပေါ့နော်ဒီကျွန်တော်တို့ဒီ online မှာ online ဖြစ်တဲ့အချိန်မှာကျွန်တော်သူ့တချို့ရယ်ဆိုလို့ပြောခဲ့ရရှိရဗျာဒီမှာပေါ်ပင်လောက်တာတို့ဘာတို့ပေါ့နော်အဲ့အလေးကြတော့ကိုကျောင်းပြောပြတယ်အဲ့ကြောင့်မိကလေးတယောက်အဲ့လိုပေါ်ပင်လောက်တာပါပြောကြတော့ဟောလေမကောင်းဘူးဘာညာဆိုအဲ့ကိစ္စအတွက်ကျွန်တော်တောင်းပန်တာပါကျန်တဲ့ကိစ္စမပါဘူးလေဒီ online မှာဖြစ်ခဲ့တဲ့ကိစ္စအတွက်ကျွန်တော်သူ့ပေါ်လွန်လာလေးရှိတောင်းပန်တယ်ပြီးတော့ယောက်ျားနဲ့မိကလေးလေအဲ့တော့တွေ့တဲ့ခါကျတော့ဒါပါပြီးတော့ကိုနဲ့လည်းပတ်သက်ခဲ့ဘူးရဲ့လူဆိုတော့ဒါတွေ့တော့ဒါတောင်းပန်လိုက်တာဟုတ်တယ်။နောက်ချို့လိုရေးချင်းနဲ့ဟိုနှိမ့်လိုက်ရမှာမရှိဘူး။မရှိပါဘူး။ဒီကကိုကျစကားတစ်ခုနဲ့ပဲကျွန်တော်ဟုတ်။အရှင်းဆုံးပြရင်တော့ဟိုဒီလောက်နေပေါ့နော်ပြီးွားတာတော့ဟိုတရားနဲ့ဖြည့်သွေးလို့ရှင်တော့ကောင်းပါရဲ့ဒါပေမဲ့ညီမရင်ထဲမှာထင်ရရောမကြက်ဘူးဘောက်ဆိုညီမခံရညီမအတိဆုံးလေးဟုတ်ညီမမှာဟိုအစဲလဲခံရရပြောလဲခံရရပြော်လူတွေရဲ့မဟုတ်တာတွေပေါ့နော်မျိုးစုံပေါ့နော်မဟုတ်ဘဲနဲ့ဖြေးလိုက်တာတွေကဖြေးလိုက်တဲ့သူကလွယ်လွယ်လေးပေါ့နော်မိန်းကလေးတယောက်တော့ကဘွားမှာအမဲဆက်ပဲလေဟုတ်တာမဟုတ်တာထဲပြောလိုက်တဲ့လူတော့ကလွယ်တယ်ညီမတို့ကအများကြီးပေါ့နော်ရှေ့လျှောက်ဒီအမဲဆက်ကြီးတစ်ခုလုံးနဲ့ညီမဘွားဖြတ်တန်းသွားမှာပေါ့နော်ဒီဖြတ်ကနေတော့ကိုယ့်အတွက်လူတင်ကန်းစာရလိုက်ဒါဘွားရဲ့အကြီးမားဆုံးတင်ကန်းစာပဲဟုတ်ဖြစ်နေတာတမ်းပြီးတော့အကုန်လုပ်ပေးလိုက်သူဆွဲထားတယ်33ရဲ့ဟော410ဒါမှလင်းလင်းမှုပဲအဲ့နှမှုဒီတရားရုံဥတိုင်းမှုပဲဥတိုင်းမှုဆိုတော့ဒါဒီရုံးပါခြေပိတ်တယ်ဗျာဟိုကတော့66ကကြီးကတော့စခန်းမှာခြေပိတ်လိုက်တော့ဒါကတော့အမှုပညာလုံးနေရအားလုံးတူတူပဲလုံးနေကြတာလေဘာမှဟိုအရင်ထွေတူပြောတာမရှိဘူးလေဒါအမှုပညာရှင်နေပဲတော့တွေ့ရင်တော့တကယ်တော့အလုပ်တစ်ခုထဲမှာစုံလာရင်တော့ဒါမောင်နှမရဲ့အနေနဲ့အတူတူအလုပ်တွဲလို့ဆရာရှင်တော့လုပ်တွဲလို့ရမှာပေါ့ဟုတ်ပရိသတ်တွေဘာပြောကျွန်တော်တချို့ဆိုရင်အထင်လွဲနေရာရှိရေပေါ့နော်အဲတချို့ကြောင့်လည်းအဲကျွန်တော်တို့ဒီပြစ်တဲ့အချိန်မှာကျွန်တော်အရန်အားပေးခဲ့ကြတာအမြဲကျွန်တော်ဘေးမှာရှိနေခဲ့လူတွေကအားလုံးကျေးဇူးတင်ပါတယ်အခုဆိုရင်တော့အားလုံးပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ရှေ့ဆက်ပြီးတော့လူများလုပ်တွေဇက်တိုက်လုပ်ဖို့ရှိရေဟုတ်ဘာဖြစ်ဖြစ်ဟိုအမှုစားဖြစ်တဲ့အချိန်ကရောပေါ့နော်ပြီးတဲ့အချိန်မှာရောညီမဘက်ကနေပြီးတော့ရက်တည်ပေးတဲ့သူတွေညီမကိုချစ်ပေးတဲ့သူတွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့မသိဘဲနဲ့ဆဲတဲ့သူတွေကိုလည်းညီမတကယ်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါ